ပကနီယောရိုက်တော်ရလနိအိမနတိတန်ခွားဖရန်စစ်စတောင်စတန်နော်မဝေတာဆလဂန်ခုစထုတ်စလနော်ကပောင်မွေဝေဆိုက်စကွေးအကအကင်ကြောင်းနော်လအကွေးပါတဘတီတောင်းလို့ဒီယောမပကဒုန်နေစတမဆူချာစနင်တာကပကဆောက်ကောင်ဒါနီဂန်ခုစထုတ်စလအကနော်လလူပါနော်လ အတတနောပကပအကီချာပသပသာပိုထပုထဝိုသို့လကတလကစအစကွီကပအောအကလောလိုဝေတနောလော။စလကကိုစထု်စလလဖာနောပအိုင်လတာနီးပါအစမတင််ပါလကခလောအကပလသုံးပါအကကစာခရီကိုဖိ်သို့ချာပဝေသည်နောလော။စလပါသည်နောပကပရင်သာမာစ။ ပါအရှင်အရာထုတ်ဖို့ဒီအကမွေကြီးစဖိတ်ကြီးဖိတ်တို့ရီကြီးပါပါကနေအကမွေကြီးပါအောက်ကီချာစီရင်တယ်ရင်တာတဲ့စီရင်တာအစမာဒီအကပကပါတုံးဝေဒနော်လောအကွေးပါချဘဝတီတို့ချောင်းလို့ဒီယောလက်ငကူခလုံဖော်ယောအဝေးဒါစထုတ်စလလဖာဒီနော်ပမာနေပတုံးခွေကောင်လောစစ်ထထထတာခုဒူဖော်ပကပါအောက်ကီချာကမိန်နော် မဝေတာလပသုံးခွေဝေတာစလဖာသည်နော်ကပါမွေဝေလကစာခရီအစတာထအပရကဂူတန်အာထအကနော်လောရန်ခုစထဆလဒီလကဒိဘာကစာကြိုက်ဖိထအီဘာပနင့်ချဘာလဆောင်စအခုတာထောင်းအလုံးနော်မွေဝေဘာလကခန်လောဘောချန်ရောက်ထအကလမွေပါတာ ကပါမွေဝေလထဘဝဲမူခွာအစအစကွီအောအကန်တဲ့စဖိတ်ချီဖိတ်သူအစမာကဂူထန်အာထန်အကန်ကဆာခရီကိုဖိတ်သူချပဝေဒီနော်လောလပစလူပစခလိုင်းပစအောက်စအန်စမာတဲ့စဖိတ်ချီဖိတ်သူအစမာပကပါမာဂီဂီပပါနော်မဝေဒါအရီဒိုထုအကြောင်းတန်ခွာဖရန်စစ်တောင်စတန်အဝေဒါဘိုးရိုဒိုအကန်ရှရာလန်နီအီမာနဒီလောစအစကွီဟူဒူဖော်နော်လော I agree about what you do, Tang, alone, 13, so I agree, last say.